Mesido Minglava. In a Gababoma, Mui Sewa, Swedore Dudiha, Nasu Nintome solution, Alemia Lumia 9 days, Sorago, Budra Dunaya, D5 go, Bada Piana Pibade. They meet me, I get the mapide. I don't see. Demon, how the Nasu Pide look your body. Parce qu'elle boit beaucoup. Elle boit beaucoup. The Mimago, I get the mapia low tide, your body. Fire in the name of Jesus Christ, all everybody. Fire in the name of Jesus Christ, all everybody. According to Nasu, I yet tossed it in Nasu, Nintola Doma Pide. Deliverance. Nasuga Pure Tuga, Demon Hobade. The Mimago, Piesi water, Demon, Nasuga Lolokera Pide. So the Ayatama Boha, Toma Balu Piatan Kedalesra, Natam Gia, Toma Taha Balauti, Duka Yadale, a Shekwedesra, Natam Gia, Piatikin, Conji Peba say. Conganang Damialo, no Sabade. La personne à côté de moi, c'est mon fils. Tomaka friends, ma. Et le problème, Nabema c'est Yadida, qu'il Tomaye, d'alcool. Ta Pibade. So she says that her name is Miss Ejeke Marie France, and the man standing beside her is her son, and the problem which brought her to the Ark of God's Covenant ministry was the problem of addiction to alcohol. Dima Layare Chow Yenga, Tomama, Dota Shide, not the Kuga, Tomama, a yes, sweated Petana Shide. Problem of anger and evil attacks. You know, she Tomama, Nasu Tekayada Shide, Eda John Ladaba, Le père de mon fils. C'est là où j'ai commencé à boire. On était à Pendelo de Canada, Pibade. On passait notre temps à boire, à fumer le chambre, la cigarette, un peu tout. Et les gens avaient peur de nous au quartier parce que dès que ton enfant s'approche de nous, on commence à dire pardon. Il ne faut pas aller à côté d'eux, sinon ta vie serait détruite. So she says that her problem started when the father of her son died. So she indulged herself into alcohol and drugs. So she says Toma that they ye were so notorious that Petana Saraka, parents see their children coming a to Tale a pete, Dora Chema Pede, Edichinga Sabi Tomaka, a Yego, Sabi Matauka Un Pede. jour, moi et mes copines, on a décidé qu'on devait aller The Amutami Ayetama Titoria Kama, Tomaye Tari, go to Chaludiga, Mibadiga Piore, Editione, Mapaune, Paulusi, Nindogupa, Tikale Melu, So she the says that one Chamibadiga of her Piore. friends suggested that they look for a witch doctor so that they could get charms to be able to seduce men and collect money from them. So by the day they prepared to go to the witch doctor, she traveled to the village and two of her friends went to the witch doctor. Et quand ils étaient Okay, rentrés, Tomaye Tonga Chenga, Balopio Sero, Yama Dovima, Outline Siena Dima, Bima, Outline Pesi with Totaume, Eddie Outline Pesi Tome Solution, Yauchari, Mia Yame, Pesandi, Mia Yame, Elo, 2000 Peter Tomaha, you are good all like day, you are Yado, Tomaye Tonga Chin, Yaha, Outline Sia Shima Dovima, Outline Pesi with She Yabade. says that when those her two friends went to that witch doctor, they came back with some charms and truly they began to seduce men and they began to have a lot of money. They would take her out, they would drink alcohol. So the friends were telling her that she also needs to go. So, Eddie Tonga Chin, Outline Pesi Ya, Pima, the Getoji, the car, Yaucha, Mia Yade, Pesamiaji Yade, Erane, Tomago Piore, Marolo the low, Nina Loba, Piore. So, hello, Yabi, Piriza Luma Yade Pesane, Tomago, a year where Tachin Kayade. So, Tomale Tome, Lo Sompia de Chema, Eddie Nayao Tega Tonga Chintiaha, Nemakamima, Te Dore. point où je ne connais même plus ce que je fais. Parfois, je me trouve couché dans un hôtel ou avec un homme que je ne connais même pas par où on a commencé. C'est le matin que je me réalise que je suis avec un homme ou un homme a fait l'amour avec moi. When all this happened, she continued in her usual consumption of alcohol. She says it was like a job to her and she knew how to do it very well. But that this alcohol has cost her. Sometimes she would get so drunk that she will get up and discover herself in a hotel room having an affair with a man. She doesn't know how she got to that hotel room. She will just get up and discover a man by her side after they have had an affair with her.
Et ça, c'était တမကအရက်ကိုဆက်ပြီးမှတောက်ခဲ့တယ်အချစ်ချစ်တောက်တယ်အလုပ်လည်းကောင်းကောင်းလုပ်တယ်ဆက်လက်လည်းအရက်လည်းကောင်းကောင်းတောက်ခဲ့တယ်တခါတည်းအရက်တောက်တာလွန်တော့တဲ့အခါမှာတမနိုးလာတာကတက်ခုခါမှနိုးလာတယ်နိုးလာတော့တမနဘဲမှာယောက်ျားကအိတ်နေတယ်ယောက်ျားနဲ့အိတ်ပြီးသားဖြစ်နေတယ်ဒါကတမအရက်တောက်ပြီးမှလွန်ကျိုးတဲ့အချိန်မှာတမမတိပဲအဲ့လိုဖြစ်နေတာဖြစ်တယ် she says that this problem has really affected her because there was a man that was interested in her. He wanted to get married to her. So he took her one day to a party. And when she got there, she got so drunk, she embarrassed the man. She was just drinking. And when they got home, she discovered it, the man packed her things and threw it outside and said, she's a useless woman, she has bedwetted, and she has messed up everywhere in the house. Okay. When you were taking the alcohol, were you not getting tired? Non, ça. အရက်တော့တဲ့ခါနေမပြင်ပါဘူးလားလို့မဲတဲ့ခါမမောဘူးတဲ့မနေ့6နာရီဆိုလဲတောင်တော်မြေပဲလို့ပြောတာဖြစ်တယ် J'ai rencontré le ဆိုတော့ frère de mon တူမကတရေတော့ခါရီးစားရတယ်အဲ့ဒီရီးစားကတူမကိုလက်ထပ်ချင်တယ်အဲ့ဒါနဲ့အဲ့ဒီရီးစားကိုတော့ဟိုတယ်ခေါ်ပါလဲပြောပါတီပွဲခေါ်တော့တယ်ပါတီပွဲမှာအရက်တောက်တာများတော့ဒီမိမကပါတီမှာပါတောင်းချမ်းတယ်အဲ့ဒီမှာအဲ့ဒီယောက်ျားနောက်အိမ်ကိုလိုက်အိတ်တယ်အိမ်မှာရောက်တော့အိမ်မှာတဲပေါက်ထဲတယ်လုံးဝရဆရာမဖြစ်တယ်အဲ့ဒါနဲ့ယောက်ျားကတခါတည်းဒီမိမကိုတခါတည်းပစ္စည်းအကုန်လုံးကောက်ထည့်လိုက်ပြီးမှလုံးဝပြတ်ထွက်သွားတယ် Says while she was pregnant, she was still consuming alcohol in such a way that the man became very scared that she would endanger the life of the baby, such that when she gave birth to the child, they took the child away from her because they knew that as a drunkard she would not be able to take care of the child. တရတော့ခမဲတူမကယောက်ျားတယောက်နဲ့ရကြတယ်ရမယ်မှာအဲ့ဒီယောက်ျားနဲ့တူမကအတူနေတဲ့ခါတူမကိုဝင်ရတယ်ကိုဝင်ရတဲ့ခါမှာတူမကအရက်ကိုဆက်ပြီးမှတောက်နေတယ်ကိုဝင်တန်းနဲ့အရက်တောက်တယ်အဲ့ဒါနဲ့ကလေးမွေးလာတဲ့ခါမှာဒီယောက်ျားဟာဒီကလေးကိုစိုးရင်တာဖြစ်တဲ့အတွက်ကလေးကိုယူပြီးမှတူမကိုပြစ်ထားခဲ့တယ် Disgraced by this addiction to alcohol because when she gets so drunk and she gets home, she will pee on herself, she will mess up herself, and it is her son standing by her that will clean her up. And that sometimes because of this alcohol, she will beat her son up for no reason. And that if she goes to the bar and she drinks alcohol and she's not satisfied, when she comes home, she will buy sachet whiskey. Were you the one that buy this alcohol? Yes, sir. Sometimes I'm the one, sometimes my friends. It's in Jangi, the way they buy, you're supposed to buy it too. What in Jangi? Bon, c'est la cotisation. Okay တူမကဒီတခါတည်းအရက်မိုးမှအိမ်ပြန်တဲ့အခါမှာအိမ်မှာတေးတွေပေါက်ထည့်တယ်အန်ဖတ်တွေအန်ချတယ်အဲ့လိုလုပ်တယ်တခါတည်းတူမရဲ့သားကိုပါတီတယ် C'était un jour spécial pour nous parce que အရက်ဘာမှတောက်တာမဝဘူးဆိုလို့ရှိရင်လာအပြန်မှာဝယ်ပြန်လာတယ်အဲ့ဒါဂျန်ကီဆိုတဲ့စကားလုံးကဘာလဲဆိုတော့တခါတလေတုံငယ်ချင်းကဒီနေ့ကိုယ့်ကိုအတွက်ဝယ်ပေးတယ်ဆိုလို့ရှိရင်မနေ့ပြန်မှာတုံငယ်ချင်းအတွက်ကိုကဝယ်ပေးရတယ် Monday was their special day, and they used to call Monday တနေ့လာနဲ့ဟာ Monday show ရှိတယ်တို့အရက်သမားအဖွဲ့တွေကအကိုလိုမနေ့အစောကြီးတနေ့လာနဲ့မနေ့ဆိုလို့ရှိရင်တို့စုပြီးမှအညအထက်အရက်တောက်ကြတယ် those bars and drink, and before she realized herself, someone else has brought her home. အခုတူမတတိရတဲ့အချိန်မှာတူမကိုတစုံတစ်ယောက်ကအိမ်ကိုခေါ်သွားပြီးဖြစ်တယ် la vie m'avait နင်းတလောက်အရက်တောက်ခဲ့တာဘာအောင်မြင်တယ်လဲဆရာကမဲတဲ့ခါ nothing ဘာမှမအောင်မြင်ဘူးလို့ပြန်ဖြေပါတယ် Et chaque fois, il me voyait sous et ça me rendait mal à l'aise. Mais je ne savais pas quoi faire. Et parfois, quand on me disait toujours, viens ici. ဆိုတော့ဒီအရက်နဲ့ဆိုဟာရှိတဲ့အခါမှာတဲပေါက်ထည့်တယ်အိမ်မှာကလေးကိုပါတီးတယ်အိမ်မှာရှိတဲ့ကလေးကိုပါထိခဲ့တာဖြစ်တယ် So she says that the aunts of her son always used to tell her about the complaints her son was giving. That her son was always complaining that he doesn't feel loved. Sometimes when her friends used to encourage her to come to the Ark of God's Covenant Ministry for deliverance, she would tell them that she doesn't believe in all those things, that they are doing tricks here. So you never believe in what was happening here? Never, sir. ဒီမှာဖြစ်နေတဲ့နမိတ်လက္ခဏာတွေကတိုက်ထားတာဇက်တိုက်မှလောက်တာဖြစ်တယ်လို့သူမကနားလည်ခဲ့တာဖြစ်တယ် ဆိုတော့တူမရဲ့သားကအမျိုးတွေကိုပြောပြတယ်ကျွန်တော်အဖေမေရဲ့အမေရဲ့ချစ်ချစ်မေတ္တာမရဘူးလို့သူကပြောပြတာဖြစ်တယ်တခါတလေတုံငယ်ချင်းတွေကဒီအမျိုးသမီးကိုဒီဖျားချောင်းသွားဖို့ပြောတယ်ဒါပေမဲ့ဒီကိုမလာဘူးဘာဖြစ်လို့လဲဆိုတော့ဒီမှာတိုက်ပြီးမှလုံနေကြတယ်လို့ပြောတယ် And that was how when she spoke later with a friend, they made a program that they were supposed to come here.
Et même ဆိုတော့တရက်တော့အခါမှာတုံငယ်ချင်းတယောက်ကတိုက်တွန်းတာဖြစ်တဲ့အတွက်သူအမျိုးသမီးဟာဒီဘုရားကျောင်းကိုရအောင်သူကလာခဲ့တာဖြစ်တယ်တိုးတော်လည်းသူမရဲ့တဘာဝကကြတော့ဒီဘုရားကျောင်းမှာဖြစ်ပြနေတဲ့နမိတ်လက္ခဏာတွေဟာဇတ်တိုက်ထိုင်မှလောက်တာလို့ပဲသူမကနားလည်ခဲ့တာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်လည်းပဲဒီနမိတ်လက္ခဏာကိုဘာသာပြန်တာနှစ်နှစ်လောက်ရှိပြီဖြစ်တယ်ဒါပေမဲ့မြောက်မြတ်စွာသောသူတွေကတိုက်ထားပြီးမှလောက်တယ်လို့ကျွန်တော်မြန်မာလူမျိုးတွေကဝန်ခံနေတာဖြစ်တယ်အဲ့ဒါကနတ်ဆိုးနဲ့အထက်မှာရှိတယ်ဆိုတာကိုမိတ်ဆွေတို့ကိုသိစေတာဖြစ်တယ် always suspend her. She says there was this particular day that she followed her colleague in the office with a ဒီ cutlass. သူမကအလုပ်မှာလည်းပဲခဏခဏရံဖြစ်တယ်အလုပ်နားချင်းကလေးခံရတယ် Yes, sir. Maybe he was sick. Non, sir. She be well. Huh? Il était bien. โอเคတရက်တော့ခါမှာဒီအလုပ်ကိုမှရံဖြစ်မှယောက်ျားတယောက်ကိုချမ်းခင်မှာသူကဆွဲချပလိုက်တယ်ဆရာကပြောတယ်အဲ့ဒီလိုနဲ့မကောင်းမှုထင်တယ်ကောလို့ပြောတော့မဟုတ်ဘူးတဲ့အဲ့ဒီလိုကြကြမာပဲတဲ့ဒါပေမဲ့ငါအမေကြီးပေါ်မှာဒီကောင်ကိုဆွဲချပလိုက်ရတယ်လို့ပြောတယ် Une réception chez nous. Quand je ne viens pas, les gens sont mal à ဆိုတော့ l'aise. ဒီအထက်မှာနတ်ရှိတဲ့နတ်ဆိုဟာအလုပ်ကိုလည်းပြဿနာပေးတာဖြစ်တယ်လို့ပေါ်ဆောင်ဘက်တွေကိုလည်းပြဿနာရှာတယ်နောက်ဆုံး So အဲ့ဒီ she လို says တွေကို that she တိုက် was ခတ်တာကိုတွေ့ရ given တယ် a special name. They used to call her Mazembe, which means scattered. And သူမမှာနာမည်ရှိတယ်အဲ့ဒီနာမည်ကမျိုးဖီဖီရဲ့ဖြစ်အောင်လုပ်တဲ့သူလို့နာမည်ရှိတယ် When she drinks and she's drunk, she will begin to display and dance and create confusion. Dès que je suis ဒီ arrivée, အမျိုးသမီးအရက်မိုးလာပြီဆိုလို့ရှိရင်သူတို့တောက်နေတဲ့သူတွေအကုန်လုံးကြားမှာဖီဖီဖြစ်စေတဲ့အလုပ်ကိုလုပ်တယ်ဒါကြောင့်သူမကိုနာမည်ပေးထားတယ်ဖီဖီရဲ့လုပ်တဲ့သူဖြစ်စေတဲ့သူနောက်ဆက်တဲ့သူလို့နာမည်အတိတ်ရထားတာဖြစ်တယ် il me dit là où tu es là, tu ne dois pas partir, tu vas rester jusqu'à ce qu'on te reçoit. Et c'est comme ça qu'il était resté jusqu'à ce qu'on m'a reçu. C'est comme ça que je suis rentrée chez moi. Mais quand je suis arrivée chez moi, on m'a négocier négocier un marché. Et quand j'arrive là-bas, je rencontre l'une de mes copines qui me dit, ouais, ma sister, viens pas prendre une bière. Je lui dis, ok, je me dis, Aka, je peux me contrôler, ce n'est qu'une seule bière. Ce qui est sûr, c'est qu'on est arrivé là-bas, j'ai bu tellement que c'est elle qui est obligée de me porter pour venir remettre à mon fils tard dans la nuit. Et le matin, quand je me réveille, le dimanche matin que je devais venir pour ma délivrance, j'avais déjà pissé au sol. J'étais couchée, c'est là où l'enfant est en train de pleurer avec sa tante. Ouais, Auntie MF, get up now, please, your deliverance is today, please, get up. Et c'est là où je me réveille, je les regarde, ils demandent il est quelle heure, on dit il est 9 heures. Je dis, ouais, mon Dieu, j'ai commencé à courir et porte mes habits en venant à l'église. So she says that she came to the Ark of God's Covenant ministry သူမဒီကိုလာတဲ့နေ့မှာစနေနေ့ဖြစ်တယ် to be registered for the prayer line. သူမကမတ်ဖို့တင်တယ် That she just got irritated. ဒါပေမဲ့အဲ့ဒီနေ့မှာဒေါတာထွက်တယ် Everybody that spoke to her, she was replying. သူမနဲ့တွေ့တဲ့သူတိုင်းကိုသူကတန်တန်တုံ့ပြန်ခဲ့တယ် For the prayer line. အဲ့ဒါစနေနေ့မှာ Going home, she met an old အိမ်ပြန်တဲ့အခါမှာတုံငယ်ချင်းကအရက်တောက်တုံငယ်ချင်းတွေ့တယ်အရက်တစ်လုံးတောက်ပါလို့ပြောတယ်တုံငယ်ချင်းတော့ကိုလိုက်သွားတယ်အဲ့ဒီမှာအရက်တောက်တယ်အရက်တစ်လုံးတောက်လိုက်တယ်ဒါပေမဲ့တတိယတဲ့အချိန်မှာတုံငယ်ချင်းကအရက်ဝါအောင်တိုက်ပြီးမှအိမ်ကိုပို့ပေးလိုက်တာတိလိုက်တယ်မနေ့9နာရီကျမှသူမကနိုးလာတယ်အဲ့ရမှာတဲပေါက်ထည့်ထားတယ်တအိမ်လုံးသူမအန်ဖတ်တွေနဲ့တွေ့ရတယ် C'était comme si ça me réveillait, tout mon corps chauffait, ma gorge était sèche. J'avais une bouteille d'eau que je buvais constamment. C'est comme si je ne savais pas, mon corps brûlait. Et si je pouvais disparaître de là-bas, c'est... ဘုရားကျောင်းမှာမတ်ဖို့တင်ထားပြီးအဲ့ဒီညမှာပဲစာတန်ကတမကိုတွေးဆောင်တာဖြစ်တယ် She got into the power room, she discovered that she suddenly အဲ့ဒါနဲ့မဖြစ်တော့ဘူးဆိုမှတမကဘုရားကျောင်းကိုလာခဲ့တယ် the only thing that ဆွတ်တောက်ခါမှာရောက်တဲ့အခါမှာအရက်တောက်ချင်နေတယ် she kept on drinking that water. ဒါပေမဲ့ရေဘူးတဘူးပဲပါတော့အဲ့ဒီရေကိုပဲစူးစမ်းမှတောက်ခဲ့တယ် She had to take alcohol. ဒါပေမဲ့တကယ်ပဲဒီဆွတ်တောက်ခါထဲမှာစောင့်နေတဲ့အချိန်မှာသူကအရက်တောက်ချင်နေခဲ့တယ် Je sentais, c'est comme si je voulais disparaître. Je ne voulais pas qu'il me touche. Quelque chose à moi me disait ဘုရားကျောင်းဝင်းထဲမှာအရက်တောက်တဲ့နတ်ဆုကလူထဲမှာအတူတူကပ်ပါလာတာကိုတွေ့ရတာဖြစ်တယ် que je me rappelle après, c'est me retrouver bénir sa main. Et ce n'est qu'aujourd'hui aussi que j'ai eu l'opportunité de voir la vidéo. So she says that after that she doesn't exactly know အဲ့ဒီဆွတ်တောက်ခါမှာဘာဖြစ်တယ်ဆိုတော့သူမမသိဘူးသူမကဒီထက်ကနဲ့ကူပြောက်ပြီးမှထွက်သွားခြင်းတယ် kept on speaking အတန်တစ်ခုကပြောနေတယ်ထွက်သွားပါဒီအခါနဲ့ထွက်သွားပါဆိုတဲ့အတန်ကိုကြားရတယ် looking around her, she discovered that everywhere was ဒါပေမဲ့ထွက်ပေါက်ကိုရှာတယ်ရှာတဲ့အခါကျမှအကုန်လုံးကအပေါက်ကပိတ်ထားတာကိုတွေ့ရတယ် God asked her to rise up. နောက်ဆုံးမှာပရိုဖက်ကထလို့ပြောတဲ့အတန်နဲ့သူမကထလာပါတယ်
This shows that the Amen. moment she entered there was conflict in the spirit. ဒီအမျိုးသမီးတွေကိုလာတဲ့အချိန်မှာဝိညာဉ်တပ်ဖွဲ့ဖြစ်နေတယ်ဆိုတာကိုပေါ်ပြတယ်လို့ prophet ကရှင်းပြတယ် And the next thing, နောက်တစ်ခုကတော့ they are out. နတ်ဆုကသူ့ကိုအပြင်ထွက်သွားစေချင်တာ When it is time for God's purpose to be made manifest in your life, ဘုရားသခင်ကနင့်ကိုကယ်နှုတ်ချင်တဲ့အချိန်မှာ force. ဘုရားဒီခွန်အားနဲ့နင့်ကိုဟိုတိုက်ချင်းခံမှာဖြစ်တယ်ဒါပေမဲ့နင်ဘုရားရဲ့လက်တော်ကိုစန့်ကျင်လို့မရပါ When ဘူး it's time for you to be set free, နင်လွတ်မြောက်မဲ့အချိန်မှာ be a kind of driving force that you cannot resist. ဘုရားသခင်ကနင်မခုမခံနိုင်တော့တကူနဲ့တို့ကိုနင်တို့ကိုဆွဲမှာဖြစ်တယ် Amen. အာမင် People know cannot change it. ဟုတ်ကဲ့ပါအချိန်ညာဝင်တဲ့အခါမှာပြီးတဲ့အခါမှာပြန်နားထောင်ကြည့်အောင် Change it. And people's ears cannot change it. Le nom des gens ne peuvent pas changer, cela vise espoir. What God ဘု says, ရားရဲ့အချိန်ရောက်တဲ့အခါမှာလူကပြောင်းလို့မရဘူးဘုရားသခင်ပြောတာနောက်ဆုံးအချိန်ပဲ Elle était destinée à être ဘုရားသခင်နင့်ကိုလွတ်မြောက်စေချင်တယ် Après ma délivrance, j'ai fini d'assister au culte. Je me suis sentie tellement léger. C'était comme si on avait enlevé quelque chose en moi. Je sentais comme si même ဒါကြောင့်ဒီယခုခေတ်မှာလည်းတည်ထားဖို့လို့ဒါကနတ်ဆုနေထုတ်တဲ့နေရာကိုတွားတော့မယ်ဆိုလို့ရှိရင်နတ်ဆုကတည်တယ်အဲ့ဒါကြောင့်အဲ့ဒီနေရာကိုမရအောင်ပုံစံအမျိုးမျိုးနဲ့ကြိုးပမ်းမှာဖြစ်ပါတယ်အဲ့ဒါကိုလည်း Facebook မိတ်ဆွေတွေကကြိုတင်ပြီးမှသိရှိနားလည်ထားဖို့လိုပါတယ် So she says that immediately she got up from the floor, she felt ကျန်းခေတ်ကနေထလာတဲ့ခါမှာအရန်ပေါ့တယ်တစုံတစ်ခုကသွမထက်ကထွက်သွားပြီဆိုတာခံစားရတယ် and when တရားရောကငါ့ကိုတွန်းလဲလိုက်မယ်လို့ဆိုရင်နဲ့စိတ်ရှိရတယ် today we are going to be living in peace and that there's going to be peace because အဲ့ဒီနေ့ကစပြီးညီတို့မြငင်းတဲ့ချင်းကိုရတယ်တားကိုလည်းပြောတယ်ငါတို့ကဒီနေ့ကစပြီးငင်းတဲ့ချင်းရပြီလို့တားကိုလည်းပြောပြပါတယ် c'était le monde des choses. Et moi-même, je voulais prouver à moi-même si je suis vraiment délivrée. Alors, je suis partie retrouver mon groupe. Le lundi, là, je suis ဆိုတော့ partie သူမကသူမကိုယ်တိုင်လွတ်မြောက်တာဖြစ်တဲ့အတွက်သူမထက်ကတစုံတစ်ခုထွက်သွားတာကိုသူမသိတယ်သူမရဲ့ကိုယ်ခန္ဓာတစ်ခုလုံးပေါ့ပါလာတာကိုသူမကိုယ်တိုင်ခံစားရတာဖြစ်တယ်တက်တယ်ရတာဖြစ်တယ် et j'ai commandé une maïta. Les gars disent, ah, ta fille, si tu es sérieuse, je dis, je suis tellement sérieuse. Ils m'ont essayé de me forcer, m'obliger, mais je n'ai pas réussi à boire. Je suis sortie 2-3 fois avec eux avant qu'ils ont commencé à ne plus m'appeler. Parfois, ils ne veulent même plus être avec moi. Maintenant, c'est eux qui me fuient. so our sister is saying that she's convinced that she's delivered because when သူမနတ်ဆုလက်ထက်ကလွတ်မြောက်ကြောင်းသူမကတေချာတယ်လို့ပြောတယ် go for their monthly show, နောက်မနေ့တနင်္ဂနွေတနင်္လာနေ့မနေ့ရောက်တဲ့ခါသူတို့အဖွဲ့တွေကအခါတိုင်းလိုပဲအရက်တောက်ဖို့ဖြစ်တယ် said she did not have the urge to consume ဒါပေမဲ့သူမရဲ့ကိုယ်ခန္ဓာထဲမှာအရက်တောက်ခြင်းတဲ့စိတ်ကိုမရဘူး drinks and the friends were asking her, are you sure that သူငယ်ချင်းတွေကတေချာလားနင်မတောက်ပဲတကယ်နေနိုင်လား discovered that since after that day the friends are running away from her ဒါပေမဲ့အဲ့ဒီနေ့ကစပြီးသူငယ်ချင်းတွေကကျမကိုအရက်တောက်မခေါ်ဘူးပဲရက်သွားတာကိုတွေ့ရတယ်လို့ပြောပါတယ် Du groupe. Il me dit, tu nous as ဆိုတော့ဒီနတ်ဆုကထွက်တော့တာဖြစ်တဲ့အတွက်သူမဟာနောက်တစ်ခါအရက်တောက်ခြင်းတဲ့အသွေးသားဆန္ဒကိုမရဘဲဖြစ်သွားတာဖြစ်တယ် Je ne passe même plus pour qu'on prenne une bière ဒါ ensemble. ကြောင့်ဒီနေ့ကမ္ဘာတဝန်းလုံးမှာမွေးရစေဝါနဲ့ခြေထောင်ချင်းခါရတဲ့တူတိုင်းဟာနတ်ဆုနေထုတ်လိုက်မယ်ဆိုလို့ရှိရင်ဒီမွေးရစေဝါကိုမြေဝဲခြင်းတဲ့သွေးသားဆန္ဒမထပဲရက်သွားမှာဖြစ်ပါတယ် My friend, get out without your talk. so when her friend called her and was inquiring အရက်တော့ပေါ်သူငယ်ချင်းတွေခေါ်လာတဲ့အခါမှာကျမလည်းမသွားတော့ဘူး explaining to her that she's a changed person, ငါပြောင်းလဲသွားပြီလို့ပြောတယ် you need to pray for them. အဲ့ဒီသူငယ်ချင်းတွေကိုဖုန်းထဲကနေငါဆွတ်တောင်းပေးတယ် Citizen of heaven. အဲ့ဒါနဲ့သူငယ်ချင်းတွေပြောတယ်မင်းနဲ့ငါတို့နဲ့တော့အဆက်တွေပြတ်တယ်ကွာဆိုပြီးမှအဲ့လိုပဲတုံ့ပြန်လာတယ် Je voulais pas partir parce que j'avais peur d'arriver là-bas et boire. Et alors, c'est comme s'ils ont dit non. Je dis, mais que n'avez pas l'argent de transport. Mais dit, il n'y a pas de problème, on va t'envoyer le transport. ဆိုတော့သူမကပြောင်းလဲသွားတဲ့အခါလွတ်မြောက်သွားတဲ့အခါဖုန်းထဲကနေသူငယ်ချင်းတွေကိုဆွတ်တောင်းပေးတယ်ဒါပေမဲ့နတ်ဆုရှိနေတဲ့သူငယ်ချင်းတွေကဆွတ်တောင်းတာကိုလည်းမခံတော့ဘူးအရက်တောက်တာလည်းနောက်တစ်ခါသူ့ကိုမခေါ်တော့ဘူး La poisson qui va passer. Et le jour où on est sorti pour manger le poisson, je n'ai pas bu. J'étais en train de boire de l'eau. Ma grande sœur me dit, mais qu'est-ce qui ne va pas? Je dis, je ne bois plus. C'est ce que j'ai dit et c'est ce qui va se passer. Elle me disait, ne crois pas ce que je dis. Elle attend jusqu'à ce que la cérémonie finisse. On a terminé le week-end. Je n'ai pas réussi à boire. Le dimanche, quand je devais rentrer, ma mère a rangé mon sac. Elle s'est mise à pleurer. Elle me dit, ma fille, si tu as décidé de suivre le chemin de Dieu, que Dieu t'accompagne, je suis très fière de toi.
Parce qu'on savait déjà que tu es un enfant perdu. Mais aujourd'hui, tu me donnes encore l'espoir. Et mon père m'a dit, tu serais la ခုတော့တမတက်တဲ့ခန္ဓာအမြင့်ရမဲ့ခွဲနေဖြစ်လာပြီဖြစ်တယ်ဘာဖြစ်ဆိုတော့တကယ်လွတ်မြောက်သွားတာဖြစ်တယ်တကယ်နောင်တရလာတာဖြစ်တယ် So she says that another point that convinced her truly နောက်တစ်ခုတမ to receive her complete deliverance was လွတ်မြောက်တာရှိတယ် deliverance she was called in her family home in Kribi. အကဲဆွတ်တောင်းပြီးလွတ်မြောက်သွားတဲ့နောက်မှာတမရဲ့မိဘတွေကဆွတ်တောင်းအစီအဝေးတစ်ခုလုပ်တယ် Because they believe that she အဲ့ဒီမာတမသွားတယ်အဲ့ဒီဆွတ်တောင်းပွဲမှာတမကအရက်တောက်လိုက်မယ်လို့မိသားစုဝင်တွေကနားလည်ထားတယ် right. And she said ဒါပေမဲ့အဲ့ဒီအစီအဝေးမှာဘယ်သူမှဒီအမျိုးသမီးဟာအရက်မတောင်းပဲနေတဲ့အတွက်အမေကအယံဝမ်းတာတယ် then it's a good thing because the family had known that she was a lost child. โอเคမိသားစုအတိုင်းဝမ်ကဒီအမျိုးသမီးကိုပျောက်ဆုံးသွားတော့တမီးအဖြစ်သတ်မှတ်ထားတာဖြစ်တယ် Joy of their whole ဒီ family. အမျိုးသမီးရဲ့အဖေကလည်းအယံကိုဝမ်းတာတာဖြစ်တယ် How are you? တားလေးကိုပြောတယ် how are you fine ကောင်းပါတယ် Steve Odik, and this is သူ့ရဲ့နာမည်က Rodrigo my fans. ဒါနဘေးကကျွန်တော်အမေပါ My mom used to consume အထက်ကအမေအရက်တောက်တဲ့ခါမှာကျွန်တော်အယံဝမ်းနေပါတယ် just stay like that and I would just cry. ကျွန်တော်အမြဲတမ်းငိုပါတယ် Every day she will come back, she's very angry. အမေပြန်လာတိုင်းမှာဒေါသနဲ့ပြန်လာတယ် She beat me. Or အော်တယ်သို့မဟုတ်ပါတီးပါတယ် just go out just to go and drink. အမေကအပြင်ထွက်တယ်အရက်တောက်တယ် Very lonely. ကျွန်တော်ကအယံကိုအထီးကျန်ဆန်ပါတယ် My mother, she's အ not မေရဲ့ well ချစ်ချစ်မက်တာကိုမရဘူးကျွန်တော်နားမှာအမေလည်းမရှိပါဘူး De lui, c'est sa maman, il dit que ce problème. ဒါကမွေးစေဝါမြေဝဲတဲ့တာဒီမိဘတွေရဲ့တာသမီတွေရဲ့ခံစားချက်တွေကိုကျွန်တော်ကြားရတာဖြစ်ပါတယ်ပြင်တယ်လို့ဘာသာပြန်နေပါတယ် Vraiment saoul, elle devait mal se comporter, elle devait être une souillure. Il avait toujours honte parce qu'il voyait sa maman toujours saoule, dans un mauvais état. So tell me what will become of the young man if he ကြည့်ပါ grows up like ဒီလိုမျိုးလူငယ်တယောက် Parce qu'il serait devenu de ce jeune homme si ကြီးလာတဲ့အခါဘယ်လိုဖြစ်မလဲ fatherly affection. အဖေရဲ့ချစ်ချစ်မက်တာအမေရဲ့ချစ်ချစ်မက်တာမရဘူး Boy, ဒါကဒီလူငယ်ကိုတကယ်ထိခိုက်ပါတယ်ဆရာကပြောပြပါတယ် my mom came back home တရက်တော့ကအမေအိမ်ပြန်လာတယ် drunk and he was အယမိုးပြီးမှပြန်လာတယ်အယနောက်ကျပြီ at the door. ကျွန်တော်တကားတော့ဖွင့်ပေးတယ် She just slapped အမေကအိမ်ထဲဝင်လာတဲ့ကျွန်တော်ကိုပါတီးပြီးမှတွန်းလိုက်ပါတယ် lie down. အမေကအဲ့ရမှာအိပ်ပျော်သွားတယ်တခါတလေအမေပြန်လာတဲ့အခါအမေက TV ဖွင့်တယ်ကျွန်တော်ကအတားလေးထားပြီးမှတွားအိပ်တယ် She just slapped you. အမေနည်းနည်းစိတ်ဆိုးပြီဆိုကျွန်တော်ကိုတွန်းတယ်တော့မဟုတ်ပါတီးတယ်ကျွန်တော်ကအိမ်ထဲကိုဝင်ပြီးမှဆွတ်တောင်းတယ်ငိုတယ် In the morning, I wake up and I was. မနေ့မိုးလင်းတဲ့အခါမှာလဲကျွန်တော်ငိုနေတော့မရှိပါသေးတယ် When I came to the parlor, I noticed the parlor was smelly. အဲ့ဒီမှာကျွန်တော်မိုးလင်းတော့ကကျမတို့အိမ်ကအရန်ကိုနန်းနေတယ်အိမ်သားထဲမှာလည်းပဲအမ်ဖတ်တွေကအပြည့်ပဲကျွန်တော်ကတန့်ရှင်းလုပ်ပေးပါတယ် In daytime, I still pray for her. ကျွန်တော်အမေအတွက်ဆက်ပြီးမှဆွတ်တောင်းပေးပါတယ်ငိုလဲငိုတယ်တစ်နေ့လုံးကျွန်တော်ငိုနေပါတယ် I just dry my tears away. အမေပြန်လာတဲ့အခါကျွန်တော်ရဲ့ဒီမျက်ရည်ကိုကျွန်တော်တုပ်လိုက်တယ်အမေမမြင်စေချင်ဘူး Come friendly with me. Let her always be at home. I know that she needs to go to work, but အမေတော့အလုပ်သွားတယ်ဒါပေမဲ့အလုပ်ထဲမှာရတဲ့ပတ်စံတွေကအရက်တောက်ပြီးမှကုန်တာကများတယ်လို့သားကပြောပြပါတယ် Les souillures, c'est-à-dire les vomissures de sa maman à la maison, c'est lui qui devait nettoyer chaque fois que sa maman allait au travail. Il savait qu'elle devait rentrer à une heure tardive. Il devait ဆို tellement. တော့ဒီနတ်ဆိုးဝင်ထားတဲ့အခါမှာ Avec Dieu, c'est အလုပ်လုပ်မှရတဲ့ပတ်စံအကုန်လုံးကလည်းပဲအတုံးမကျပဲပြည့် saying စတာ that ဖြစ် she တယ် was too addicted to alcohol. နင်းအမေအရက်အရန်ဆွဲတာလားဟုတ်ပါတယ်လို့ဖြေပါတယ် supposed to come to receive her deliverance. တနင်္ဂနွေမနေ့မှာဒီကိုလာတယ်သူ့ကိုကျွန်တော်နှုတ်ပေးပါတယ်အမေကအဲ့ဒီမနေ့မှာငိုနေတယ် Crying. I just အမေငိုတာကျွန်တော်မမြင်ချင်ပါဘူး you went out. အဲ့ဒီမှာအမေကအိမ်ကနေထွက်သွားတယ်ညနေကျတော့အမေကအိမ်ပြန်လာတယ်အင်္ဂတာဘယ်လိုလဲ Only getting stressed. ချစ်ချင်းပဲကျွန်တော်ကိုစိတ်ဝင်စားလာတယ်ကျွန်တော်အရန်ပျော်သွားတယ်ဆိုတော့နတ်ဆုနေထုတ်ခံပြီးပြန်လာတဲ့အခါမှာတာနင်းကြောင်းတက်တာဘယ်လိုနေတယ်လဲဘယ်လိုလဲလို့မဲလာတဲ့အခါသူကတာကပြောတယ်ချစ်ချင်းပြောင်းလဲသွားတယ်ကျွန်တော်အရန်ပျော်တယ်လို့တာကပြောပါတ When ယ် she comes back home, she makes sure that she အမေပြန်လာတဲ့အခါ for me. ကျွန်တော်အတွက်တစ်ခုခုအမေတန်ထားပေးတယ် When I finish to read,
ကျွန်တော်စာဖတ်ပြပြီဆိုလို့ရှိရင် How we stay in the parlor. အမေနဲ့အတူတူ TV ကြည့်တယ် Good night. အမေက good night ပြောတယ်ပြုံးကြတယ်စကားပြောကြတယ်ကျွန်တော်အရန်ကိုပြောတယ်ဒီအမေနတ်ဆုနေထုတ်ခံလိုက်ရတဲ့အတွက်ကျွန်တော်အရန်ပြောတယ်လို့ပြောပါတယ် Aujourd'hui, son cœur est rempli d'allégresse parce que ce maman est une nouvelle créature. Maintenant, ce maman peut le chouchouter, ce maman peut bien le ဒါကယေရှုခရစ်တော်ကဒီနတ်ဆုလက်ထက်ကနေအမျိုးသမီးကိုကယ်နှုတ်တာဖြစ်တယ် The life now. နေ့အမေရဲ့ဘဝအခုဘယ်လိုလဲအရင်တော့ကဟာနဲ့ဘယ်လိုကွာတယ်လဲ Before she was having အရင်တော့ကဆိုလို့ရှိရင်အမြဲတမ်းလွန်ကျူးကျူးဒေါတာထွက်တယ်ကျွန်တော်အတွက်အချိန်နဲ့မရှိဘူး just that when she came back drunk like that. အရက်မိုးမပြန်လာလို့ရှင်သူမကူပဲတော့ကယူဆိုင်တယ် When I just go to sleep, I just start crying. ကျွန်တော်အိယာထဲဝင်တဲ့အခါကျွန်တော်ငိုတယ် More early. အခုကအဲ့လောက်ကနဲ့ဆော့ဆော့ပြန်လာတယ်ကျွန်တော်နဲ့အချိန်ပူယူတယ် Time we go out. အချိန်ရတဲ့အခါအမေနဲ့ကျွန်တော်နဲ့အပြင်အတူတူလမ်းလျှောက်ကြတယ်ပါတယ်လို့တက်ခါပါတယ် C'est pas agréable pour lui parce que chaque fois qu'il voit ဒါကနတ်ဆုမရှိတဲ့မိခင်တယောက်ရဲ့အတ္တတာဟာတကယ်ပဲတာသမီကိုမေတ္တာနဲ့ပြုစုလာတဲ့အနေအထားကိုပြန်ရောက်လာတာကိုကြားတာဖြစ်တယ်ယေရှုခရစ်တော်ရဲ့ကျေးဇူးတော်ဖြစ်တယ် Because ကျွန်တော်အရမ်းပြောတယ် give me my mother by a different ဘာဖြစ်ဆိုတော့ဘုရားသခင်ကကျွန်တော်အမေကိုပြောင်းလဲပြီးမှလူတစ်အနေနဲ့ကျွန်တော်ကိုပြန်ပေးပါတယ် il dit aujourd'hui que son cœur est rempli d'allégresse. ဆိုတော့အခုကအမေတော့အမေပဲဒါပေမဲ့လူတစ်အမေနဲ့ဘုရားပေးတယ် You go နင်ကပြောတယ် taking much alcohol. အပြင်မှာသွားမှအရက်တောက်တယ်မင်းဟိုတယ်မှာအိတ်တယ်ဘယ်လိုဖြစ်တာလဲပြောပါ Et parfois, peut-être les hommes avec qui je suis, que je suis souvent avec eux, parfois après qu'on finit de boire, qu'ils se rendent compte que j'ai tellement abusé de ma faiblesse et ils me transportent, ils m'amènent à l'hôtel. So she says that when she used to get drunk, သူမအရက်မိုးတဲ့အခါ she would not be able to remember what happened. သူမကိုသူမတတိမရ She ဘူး used to take that opportunity. ယောက်ျားတွေကအဲ့ဒါကိုအခွင့်အရေးယူပြီးမှဟိုတယ်ကိုခေါ်သွားတယ်ပြီးမှမနေ့ကျမှအရက်မိုးပြေတဲ့အခါမှာဟိုတယ်မှာအိတ်နေတာတွေ့တယ် Non, No. နေ့မှမားတာတခုရှိနေတာမသိဘူးလားဆိုတော့မသိဘူးလို့ပြောတယ် In what you were doing before, အခုနေ့လောက်တာအတိတ်တုန်းက myself. နေ့လောက်ခဲ့တဲ့အရာမားတယ်ဆိုတာနေ့သိပြီလားသိပြီအခုတော့သိပြီလို့ပြောပါတယ်ကျမကိုကျမအလွန်ပဲရှက်မိတယ်လို့ပြန်ဖြစ်ပါတယ် you can see that ဒီအမှုရာကိုကြည့်ပြီးမှလေ့လာနိုင်တာကသူမရှိမှဖြစ်နေတဲ့အရာဟာ ordinary, တာမန်ကိစ္စမဟုတ်ဘူး not ordinary beyond ordinary, အဲ့ဒါတာမန်ထက်လွန်ကဲသောအရာဖြစ်တယ် needed the attention of Jesus Christ. ယေရှုခရစ်တော်ရဲ့အကူအညီလိုအပ်တာဖြစ်တယ် There are two kinds of problems, Il y a deux ဒီကမ္ဘာမှာပြဿနာနှမျိုးရှိတယ် two kinds of headaches. types. ခေါင်းကိုက်ရင်လည်းနှမျိုးရှိတယ် We have headache, you can just sleep. တချို့ခေါင်းကိုက်တာက Maybe you wake up, you have headache. အိတ်လိုက်လို့ရှိရင်မနဲ့နိုးလာလို့ရှိရင်ပျောက်သွားတယ် You just need to take some pills. ဒါမှမဟုတ်လို့ရှိရင်တချို့ခေါင်းကိုက်တာကအကိုက်အကိုက်ဖြစ်စနေနဲ့တောက်လိုက်ရင်ပျောက်သွားတယ် Another headache,နောက်ခေါင်းကိုက်မျိုးတစ်မျိုးရှိတယ် beyond the natural. အဲ့ဒါကတဘာဝကိုလွန်သွားတယ် Headache that has gone beyond the natural becomes a curse. တဘာဝလွန်သွားတဲ့ခေါင်းကိုက်နာကအကျိန်ချင်းဖြစ်တယ် Yes, when beyond the natural. သူမဥစ္စာကလည်းတဘာဝလွန်သွားတယ် That is why C'est pourquoi ဒါကြောင့် no effort could stop it. လူရဲ့အစွမ်းအစမ်းနဲ့အဲ့ဒါကိုရပ်လို့မရဘူး No mental strength could stop it. လူရဲ့ force mentale, ဥနောက်နဲ့ရပ်လို့မရဘူး Strength could stop it. လူရဲ့အတွေ့အသားစွမ်းအင်နဲ့ရပ်လို့မရဘူး Satan can only be stopped. အဲ့ဒီစာတန်ကိုရပ်အောင်လုပ်တာကယေရှုခရစ်တော်ရဲ့တကူးနဲ့ပဲရအောင်လုပ်လို့ရတယ်လို့ပြောပြပါတယ် I'm here to tell you that life is uncertain. ငါဒီနေ့လူတွေကိုပြောပြခြင်းနဲ့ဘဝဆိုတာမတည်မြဲပါဘူးတေခြင်းဆိုတာတကယ်လာမှာပါ Sin is a curse. အပြစ်ဆိုတာကကြိမ်ချင်းကိုဖြစ်စေပါတယ် Jesus Christ is the cure. ယေရှုခရစ်တော်တာလင်ယေရှုခရစ်တော်တပါးတိတာလင်ကဲနေနိုင်ပါတယ်ယေရှုခရစ်တော်ကိုလက်ခံပါ Live a life that is fulfilling. သူဖြစ်စေခြင်းတဲ့အတိုင်းဘဝကိုပြည့်စုံစေပါအခုနေ့ဘယ်လိုခံစားရတယ်လဲ Bien, je me sens à l'aise. Et ma délivrance continue même encore parce que dimanche passé, j'étais ici. Quand l'homme de Dieu a décidé que tout un chacun pose sa main là où il ဆိုတော့ sent. ဒီနေ့မွေးစေဝါနဲ့ဒုက္ခရောက်နေတဲ့သူတိုင်းဟာနတ်ဆိုးကြောင့်ဖြစ်နေတာဖြစ်တယ်ဒါကြောင့်နတ်ဆိုးနေတော့ဆရာဒီရှင်မခေါ်တော့မယ်ဆိုလို့ရှိရင်ဒီပြဿနာကအလင်းအမြန်ဖယ်ရှားပေးနိုင်တာ
ဖြစ် J'ai ပါတ réussi ယ် à me garnir, je suis allée me coucher. Et quand je me réveille encore pour aller pisser, c'est toujours la même chose. C'est là où je me mets à တော့ဒီ prier. အ Je မျိုး dis, သမီးက Seigneur, ပြောတယ် qu'est-ce သူ qui me အ passe? ရက်တောက်ခဲ့တာ François, မားတယ်လို့ François သူမမြင် qui est ဘူး resté တဲ့ dans moi. ဟိုတယ်မှာယောက်ျားတွေနဲ့အိတ်တာ Nous မားတယ်လို့ sommes မ dans ထင်ဘူးတဲ့ l'église. နတ်ဆုရှိချင်မှာအဲ့လိုဖြစ်တယ်ဒါပေမဲ့အခုနတ်ဆုမရှိတဲ့အခါမှာသူမဟာအယံကိုရှက်မိတယ်လို့ပြောတာဖြစ်တယ် So she says that she feels perfectly fine right now. သူမကောင်းအယံကိုကောင်းသွားပြီ And she says the testimony still continues. သူမမှာထပ်ပြီးမှတက် During တက် the ခံစရာ prayer, ရှိတယ် last prayer, when she came here last week, the man of God လွန်ခဲ့တဲ့ပတ်မှာ prophet ဆွတ်တောင်းနေတဲ့အခါမှာ prophet ကပြဿနာရှိတဲ့နေရာမှာလက်ကိုတင်ပါလို့ပြောတယ်အဲ့ဒီဆွတ်တောင်းနေတဲ့အချိန်မှာဘိုက်နာတာခံစားရတယ်အဲ့ဒါနဲ့သူမကလက်ကိုဘိုက်ပေါ်မှာတင်ပြီးမှဆွတ်တောင်းလိုက်ပါတယ်ဆွတ်တောင်းပြီးတဲ့နောက်မှာအိမ်ပြန်ရောက်သွားတယ်သူမကဘိုက်နာနေမကောင်းဖြစ်လာတယ်အိမ်သားထဲမှာသွားကြည့်တော့အတွေးတွေကျလာပါတယ်အဲ့ဒါနဲ့တညလုံးသူမကဒီသူမရဲ့ဒီသေးပေါက်တဲ့နေရာကနေအတွေးပုတ်တွေဆက်လာပါတယ်မနေ့မှာရောက်တဲ့ခါကျတော့လုံးဝရက်သွားပြီးမှ6တွေ့သွားပါတယ် Tous ceux qui me suivent. ဒါကသူမအတိတ်မှာဒီမတရားမိထုံမြဝဲခဲ့တာဖြစ်တဲ့အတွက်အဲ့ဒီထက်ကလာတဲ့နတ်ဆိုးရဲ့အစိတ်တောက်တွေထွက်သွားတဲ့အခန်းဖြစ်ပါတယ် Ton seul tout pour toi dans la vie. ဆိုတော့သူမဒီအရေးသမားဖြစ်နေတဲ့အချိန်မှာဒီ prophet ရဲ့ TV အစီအစဉ်ကိုမြင်ရတယ်နမိတ်လက္ခဏာတွေကိုမြင်ရတယ်ဒါပေမဲ့သူမရဲ့စိတ်ထဲမှာဒါကလူတွေဇက်တိုက်ထားတာဇက်တိုက်ထားမှလုံနေကြတာလို့အဲ့ဒီစိတ်ကိုရတာဖြစ်တယ်ဒီနေ့အဲ့လိုမျိုးစိတ်ကိုကျွန်တော်တို့မြောက်များစွာတော့ကျွန်တော်မြန်မာလူမျိုးတွေလည်းပဲဒီနမိတ်လက္ခဏာနဲ့ဆိုင်တဲ့ဗီဒီယိုဖိုင်တွေကိုဒါကတိုက်ထားတာဆိုမှခံယူနေတဲ့လူများစွာရှိပါတယ်တတိပြုပါ So she says that she's advising everybody out there. လူတိုင်းကိုသူမအကြံပြောတယ် The problem she used to have in the past of သူမလို She ဟို said that make God your everything. ဒီ and that အဆွဲလန်းခဲ့တဲ့ဘူးတွေဘယ်လိုမျိုးပြဿနာပဲရှိရှိဖျားတခင်ရှိကိုလာခဲ့ပါဖျားတခင်ကကျမကိုကယ်နှုတ်တဲ့ကယ်သူနင်တို့ကိုလည်းကယ်နှုတ်မှာဖြစ်တယ်ကျမကလွတ်မြောက်သွားတဲ့အခါမှာလမ်းပေါ်မှာတွားတဲ့အခါကျမကိုကျမယုံကြည်ခြင်းရှိတယ်တာဝန်ရှိတယ်လို့ခံစားတယ်